အားလုံးပဲမင်္ဂလာပါခင်ဗျဒီနေ့မေလ29ရက်နေ့2024ခုနှစ်ကအပြည်ပြည်ဆိုင်ရာကမ္ဘာအဆိုင်ဦးလမ်းကြောင်းကျန်းမာရေးနေ့အထိမ်းအမှတ်နေ့ဖြစ်ပါတယ်ခင်ဗျအဲ့ဒါကိုအကုန်ပြုကျေစုရတဲ့အနေနဲ့နောက်ထောင်းတဲ့ပြည်သက်တွေကိုအဆိုင်ဦးလမ်းကြောင်းနဲ့ဆိုင်တဲ့ပုစုရတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်ခင်ဗျဒီနှစ်ကတော့သူတို့သတ်မှတ်ထားတာတော့ your digestive health make it a priority လို့သူကသတ်မှတ်ထားပါတယ်အဲ့ဒါကိုကျွန်တော်တို့ဗမာလူဘာသာပြန်မယ်ဆိုရင်တော့အဆိုင်ဦးလမ်းကြောင်းကျန်းမာရေးထောက်စင်ဦးစားပေးပြီးတော့ကျွန်တော်တို့ကမြန်မာမှုပြုထားပါတယ်ခင်ဗျကျွန်တော်တို့၄စဉ်ဘဝမှာစားဝတ်နေရေးဆိုတော့အဲ့ဒီသုံးခုကတော့ကျွန်တော်တို့အဓိကအကြဆုံးပေါ့နော်စားဖို့ရယ်ဝတ်ဖို့ရယ်နေဖို့ရယ်အဲ့ထဲမှာမှအစားကတော့ထိတ်ဆုံးအောင်ပါတော့အစားတော့နဲ့ပတ်သက်တဲ့ကိစ္စလေးကိုကမ္ဘာအဆိုင်ဦးလမ်းကြောင်းနေ့အထိမ်းအမှတ်ကိုကြိုးစားကုန်ပြုတဲ့အနေနဲ့ကျွန်တော်ကဆွေးနွေးကြင်တာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဗမာပြည်မှာလည်းအစားတော့နဲ့ပတ်သက်လို့ငကပုံတွေအများကြီးရှိပါတယ်အဲပါဇက်နဲ့ပတ်သက်လို့ရှိရင်တော့စင်ပါဇက်ကိုနှမ်းပက်တယ်ပေါ့နော်။နောက်အသားလူတို့အယိုးတောင်းတယ်။နောက်ထင်ရှားတဲ့ဟာဘူးသီးသီးမှအကြီးကြီးတော်တယ်ပေါ့နော်။နောက်ကိုငချင်းကိုချင်းတယ်။နောက်သွားနဲ့ပတ်သက်ရင်လည်းရင်နဲ့မြင်အားရှာနဲ့သွားပေါ့နော်။နောက်အစားနဲ့ပတ်သက်ရင်တော့အစားမစော်တလုတ်အသွားမတော်ဒလန်။နောက်တန်စီလွန်ပေးနောက်ဥမနဲ့ပတ်သက်လို့ရှိရင်လည်းဥမတောင်းမှအတိလားဆောက်နိုင်မယ်။နောက်နှမ်းတလုံးနဲ့စီမဖြစ်ဘူးအဲကိုဝန်းနာကိုသာတိတယ်ပေါ့နော်နောက်ငတိုင်းများရင်ဟင်းဟုန်တယ်အများကြီးပါပဲကျွန်တော်တို့ဘာလကုံနေမှာနောက်အဓိကကတော့ဝန်းတလုံးကောင်းရင်ကောင်းမခဲဘူးပေါ့နော်ဒီအစားတော့အစင်ញင်ပြီးနေမယ်ဆိုလို့ရှိရင်ခနာကိုကျမ်းမာမယ်ကောင်းကြိုက်ကောင်းခဲတာတွေမရှိဘူးတော့ဗမာတွေရဲ့အယူဆတွေအများကြီးပေါ့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ကကူညီပြီးတော့ဆွေးနွေးကြင်တာပါခင်ဗျအဲ့တော့ကျမ်းမာတဲ့လူတစ်ယောက်ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ခနာကိုကတင့်တင့်တဲ့ကိုလေးချင်းရှိရပါပိန်လုံးလည်းမကောင်းဘူးဝါလုံးလို့ရှင်လည်းမကောင်းဘူးအဲ့တော့တင့်တင့်တဲ့ကိုလေးချင်းရှိလို့ရှင်စီဂျိုယောဂါတို့နှလုံးယောဂါတို့သွေးရူတို့လေဖြတ်တာတို့အဲ့ဒါတွေကာကွယ်နိုင်တယ်အယိုးအဆစ်တွေနာတာကိုကာကွယ်နိုင်တယ်သွေးရင်းအဆီဓာတ်များတာကိုကျွန်တော်တို့ရှောင်နိုင်တာပေါ့နော်ဝါလုံးအားကြည့်လို့ရှင်တော့အဝရဲ့နောက်ဆက်တွဲတွေကတော့အများကြီးဖြစ်လာနိုင်တယ်ခင်ဗျတင့်တင့်တဲ့ကိုလေးချင်းကိုအဲသိပ္ပံနိကြသတ်မှတ်ထားတာတော့ကျွန်တော်တို့ကလူတစ်ယောက်ကိုတွေ့ရင်ဝါရယ်ပိန်နေအဲ့ဒါစားတကယ်သိပ္ပံနည်းကြတော့ခနာကိုရဲ့ကိုယ်လေးချင်းအညွန်ကိန် BMI နဲ့ကျွန်တော်တွက်ပါတယ်ဘယ်လိုတွက်လဲဆိုလို့ရှိရင်ကိုယ်လေးချင်းကိုလူတစ်ယောက်ရဲ့အရက်အမြင့်နဲ့စားရင် BMI ဆိုတော့ထွက်ပါတယ် BMI များလွန်အောင်ရင်မကောင်းဘူးနည်းလို့ရှိရင်လည်းမကောင်းဘူးသတ်မှတ်ထားတဲ့အတွင်းမှာရှိလို့ရှိရင်ကောင်းတာပေါ့နော်အဲ့တော့ BMI ဘယ်လောက်လောက်ရှိသလဲဆို18နဲ့25လောက်အတွင်းမှာရှိလို့ရှိရင်ကောင်းပါတယ်18အောက်ဆိုတော့ပိန်16ဆိုတော့တော်တော်လေးပိန်16အောက်ဆိုတော့အရန်ပိန်သွားပြီအဲ့တော့ပိန်လုံးအားကြီးတော့လည်းမကောင်းမြန်ဘူး18နဲ့25ကတော့ပုံမှန်ပဲအဲ့လောက်ဆိုလို့ရှင်တော့ခနာကိုအရွယ်စားတင့်တင့်တော့သတ်မှတ်တယ်25နဲ့30ဆိုလို့ရှင်သူကခနာကိုအလေးချိန်များပြီးတော့ကျွန်တော်စသတ်မှတ်တယ်30နဲ့35ဆိုရင်အဝလွန်တယ်ကျွန်တော်သတ်မှတ်တယ်35အထက်ဆိုလို့ရှင်တော့အရန်ဝသွားပြီပေါ့အဲ့ဒါဆိုတော့သူ့မှာကုသမှုတွေခံယူရမှာအဲ့တော့ကျွန်တော်တို့ရဲ့တင့်တင့်တဲ့ကိုယ်ချင်းရှိအောင်ကျွန်တော်တို့ထိန်းရပါမယ် BMI session နဲ့25အတွင်းရအောင်လို့ကျွန်တော်တို့ကဆင်ញင်ပြီးတော့ကျွန်တော်တို့စားတော့အောင်ပေါ့နော်။ဟောတချို့တွေကြည့်လို့ရှင်တော့စလင်းဘော်ဒီလေးတွေဝတ်စားဝင်လဲလှလှပပတတရရဲ့ style ကြကြယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်ပေါ့နော်။အသက်ကြီးတာပဲဖြစ်ဖြစ်ငယ်တာပဲဖြစ်ဖြစ်တင့်တင့်တဲ့အရမောင်းခန္ဓာကိုယ်အချိုးစားရှိတာပိုကောင်းပါလား။ဗိုက်ပူနေမယ်ခါတုတ်နေမယ်အစီတွေထွက်နေမယ်ဆိုရင်တော့အဲပုံပြက်ပန်းပြက်လည်းဖြစ်မယ်နောက်တစ်ခါကျမ်းမာရေးနဲ့လည်းမညင်ညွတ်ဘူးပေါ့နော်အဲ့လိုဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်အစာအာဟာရအစာတွေနေရာမှာညှတ်တအောင်အာဟာရဖြစ်အောင်စားအောင်ပေါ့နော်သူတို့ရှိရတော့ nourishing food nutrition ဖြစ်တဲ့ food တွေကိုစားပါပေါ့နော်အဲ့တော့အစာကစားတိုင်းကောင်းသလားဆိုတော့အစာတိုင်းမကောင်းပါဘူးကျွန်တော်တို့တစားသင့်တဲ့အစာတောက်တွေရှိတယ်မစားသင့်တဲ့အစာတောက်တွေရှိတယ်အဲ့တော့ခန္ဓာကိုယ်တဲ့အစာတောက်ကလိုတယ်လူတစ်ယောက်ကအစာတောက်စားမှာပဲသူ့တဲ့ခန္ဓာလိုတဲ့ခန္ဓာကိုယ်ရဲ့လိုအပ်တဲ့စွမ်းအင်တွေကိုရမှာပေါ့နော်အဲ့တော့ဘာတွေပါသင့်တယ်လဲဆိုရင်အသားပါသင့်တယ်ကစီတက်တွေပါသင့်တယ်ဟင်းသီးညွှတ်တွေပါသင့်တယ်ဒီဘက်ကပုံလေးမှာကျွန်တော်ဒီကပုံလေးကသဘောကျလို့ရတာကနေဒီယန်ဆိုဆိုက်တီကနေပြီးတော့သူတို့ရဲ့လူမျိုးတွေကိုသူတို့ရှိမှာတော့ guideline လေးတွေထုတ်ထားတယ်အဲ့ဒီကပုံလေးကျွန်တော်သဘောကျတယ်အဲ့တော့အစားမဲ့ပကံတစ်ခုမှာအသီးရွက်ဟင်းသီးညွှတ်အသီးနှံတွေကတဝက်ပါသင့်တယ်ပေါ့နော်အသားကလေးပုံတပုံပါသင့်တယ်ဒီကာဘိုဟိုက်ဒရိတ်တို့ဘာလို့ဟာလေးပုံတပုံပဲပါသင့်တယ်နောက်ဒီဘက်မှာခွက်ကလေးတစ်ခုပြထားတယ်
အရေးပေါ့နော်အရေးရမြတ်မြတ်တော့တရားလေးကတော့တရားလေးသိစေချင်တယ်ကျွန်တော်တို့ကြတော့ပြောင်းမြန်ဖြစ်နေစားတဲ့ပုဂံနဲ့မှာကာဘိုဟိုက်ဒရိတ်က80လောက်ရှိတယ်အသားကကြတော့30လောက်ပဲရှိတယ်အရွက်ကလည်း30လောက်ပဲရှိတယ်ဆိုတော့အဲ့ဒီဟာကကျွန်တော်တို့ကစမ်းမိုင်းနဲ့မညီညွတ်ဘူးပေါ့နော်အဲ့ဒီ society ရဲ့နမူနာပုံလေးကတော့တော်တော်လေးကိုအကျိုးရှိတယ်ရှင်းတယ်ရှင်းတယ်လွယ်လဲလွယ်တယ်အရင်တော့ pyramid တွေနဲ့ပြတယ်ဒီ society ပြတဲ့ဟာတော့တော်တော်လေးရှင်းတယ်ဟင်းနေဟင်းရဲ့အတီးအနှံတွေကိုပကံရဲ့တဝက်စားပါအသားကိုအဲ့အာရဲ့လေးပုံတစ်ပုံစားပါပေါ့နော်နောက်ကာဘိုဟိုက်ဒရိတ်ပါတဲ့ဆန်တို့ဂျုံတို့ခောက်ဆွဲတို့အဲ့ဒါကိုလေးပုံတစ်ပုံပဲစားပါဆိုပြီးတော့သူကအကြံပေးထားတယ်နောက်အာဟာရပြည့်အောင်စားမယ်ဆိုရင်အစုံစားရမှာပေါ့နော်လူတစ်ယောက်ကအစုံစားတော့မှဗိုက်တာမင်တို့တတုဓာတ်တို့အမြင်ဓာတ်တွေအများကြီးပါမှာအဲ့တော့ဘာဒီမှာပါမယ်အသားတက်တွေလိုမယ်အစီထုတ်ထားတဲ့နိုးနဲ့နိုးတဲ့ပစ္စည်းတွေဒီဟာတွေစားသုံးခါချင်းခနာကိုယ်တဲ့လိုအပ်တဲ့ nutrition ကိုကျွန်တော်တို့ရရှိမှာ။နောက်ဦးလန်းချောင်းကိုတချို့ကလည်းမေးတယ်ဘလို့အစားတောက်တွေကအကျိုးပြုလေပေါ့နော်။စားတောက်အကုန်လုံးကတော့ခနာကိုယ်အတွက်သင့်တယ်ဟာဆိုလို့ရှိရင်ကောင်းတယ်မသင့်တယ်ဟာဆိုလို့ရှိရင်တော့ခနာကိုယ်အတွက်အဆိပ်တောက်ဖြစ်တာပေါ့နော်။နှလုံးကိုအားပြုတဲ့အစားတောက်တွေရှိတယ်အယူကိုအားပြုတဲ့အစားတောက်တွေရှိတယ်။အုံနောက်မှတ်ညံကိုအားပြုတဲ့အစားတောက်တွေရှိတယ်။တော့ဦးလန်းချောင်းကိုအထောက်အပံ့ပြုတဲ့အစားတောက်တွေလူနာတွေမေးတဲ့ခါကျတော့ဘယ် probiotic ပါတဲ့အစားတောက်တွေပေါ့ဒိန်ဂျင်လိုဟာမျိုးတွေအချင်းတည်ထားတဲ့အစားတောက်တွေအဲ့ဒါတွေကဦးလန်းချောင်းကိုအထောက်အပံ့ပြုတယ်။နောက်သူတို့ရှိမှာတော့ပန်းသီးပေါ့နော်အသီးနှံတွေမှာတော့ပန်းသီးကအမြင့်တက်လည်းပါတယ်။နောက်ဗိုက်တာမင်တွေလည်းပါတယ်။အဲသူတို့ဆိုရိုးတောင်ရှိသေးတယ်။ပန်းသီးတစ်လုံးကိုဒီနေ့တစ်လုံးစားမယ်ဆိုလို့ရှိရင်ဆရာဝန်နဲ့အဝေးမှာနေလို့ရတယ်ပေါ့နော်။ Eat and pan apple a day keep doctor away ဆိုတဲ့တော့သူသတ်မှတ်တယ်။နောက်တစ်ခါဟာဘယ်ပေါ့စမုံစဘာလိုဟာမျိုးတွေအဲ့ဒါတွေရတဲ့အစာကိုခြေစီတယ်ဒီပြည့်ရင်ကြဲတာတွေကိုတက်တာစီတယ်အဲ့တော့ဘယ်ဟာတွေမစားစေခြင်းဦးလို့ဆိုရင်အသင့်စားအစာတောက်တွေအရန်သင့်အစာတောက်တွေ ready made တွေအဲ့ဒါတွေကိုကျွန်တော်တို့ကမစားစေခြင်းဘူးအဲ့ဒီအသင့်အစာအစာတောက်တွေနောက်တစ်ခါအေးခဲတာတွေပေါ့အခုအလူတွေကအလွယ်တကူပဲအသင့်အစာအစာတောက်တွေစားကြတယ်ချိန်လည်းမရှိဘူးဈေးနှုန်းရလည်းဒီဟာတွေကလွယ်တယ်မြန်တယ်ဆိုအသင့်အစာအစာတောက်တွေနောက်အေးခဲတဲ့အစာတောက်တွေအေးခဲတဲ့အစာတောက်တွေကတော့ဒီရထုတ်တာလည်းရှိတယ်အပြင်ကဝင်လာတာလည်းရှိတယ်ဒီခါကျတချို့ကဘာဒီပါမန်းတော့မသိဘူးနော်အေးခဲတဲ့အစားတောက်တွေကတော်တော်လေးစင်ကြီးမှုကောင်းတယ်နောက်တာရှိခံအစားတောက်တွေတာရှိခံလောက်တာတော့ဘာဒီထက်တာလည်းမသိဘူးနိုင်ငံတကာမှာတော့သတ်မှတ်ထားတာရှိတာပေါ့နော်အစားတောက်ဆိုလို့ရှိရင်ဘလူးစိုးစေးတွေမပါဘူးဘလူးဟာစင်တော့ပါရမယ်ပေါ့နော်အဲ့တော့တာရှိခံအစားတောက်တွေကျွန်တော်တို့စားတာကိုရှောင်သင့်တယ်နောက်တစ်ခါဘာဒီရှောင်သင့်လဲဆိုလို့ရှိရင်အချိုများလွန်းတဲ့အစားတောက်တွေကျွန်တော်တို့မကောင်းဘူးအချိုများလွန်းတဲ့အောက်ရှောင်ရမယ်အစီများလို့နဲ့အစားတောက်တွေရှောင်အောင်မယ်။အငံတက်များလို့နဲ့အစားတောက်တွေအဲ့ဒါတွေကျွန်တော်တို့ရှောင်သင့်တာပေါ့နော်။ကျန်းမာရေးအတွက်မကောင်းတဲ့အစားတောက်တွေဒီဟာတွေကိုကျွန်တော်တို့ရှောင်သင့်တယ်။ကောင်းတာကတော့ရေများများတောက်တာအကောင်းဆုံးပဲ။ခနာကိုတဲ့ရေသက်ကအများကြီးလိုတယ်။အဲ့တော့ရေကအခုပူတဲ့ရာသီဆိုကျွန်တော်တို့ရေကိုပိုတော်မှတောက်အောင်ပေါ့နော်။ရေကခနာကိုတဲ့အများကြီးလိုတယ်။ခနာကိုရဲ့အစာချေဖြစ်မှုသွေးလည်ပတ်မှုကြောက်ကအလုလုမှုအရေးပြားအတွက်ရေကတော့အများကြီးလိုတယ်။အဲ့တော့ရေကိုတစ်ရက်ကို2လီတာနဲ့3လီတာတောက်ဖို့ကျွန်တော်အကြံပြုပါတယ်နော်ပူတဲ့ရာသီဆိုရင်ပူတော့အောင်နောက်ကျွန်တော်ကရေတောက်ပါဆိုတဲ့အခါကျတချို့ကရေစားပါတွေတောက်တယ်ဆိုအချိုရေတောက်ကြတယ်ရေဆိုလို့ရှိရင်ရေတောက်တာအကောင်းဆုံးပေါ့အချိုရေတောက်တယ်ဆိုလို့ရှိရင်တော့ gas တွေ sugar တွေတပြင်းတွေပါလာမှာပေါ့နော်အဲ့တော့ရေတောက်တာကတော့အစိတ်ချဆုံးပါနောက်ကျန်းမာအောင်ဗါတွေလောက်အောင်ဆိုကိုယ်လက်လှူရှားမှုလုပ် exercise လုပ်ပေးဖို့လိုတယ် exercise လုပ်ခြင်းအပြင်နာတာရှည်ယောဂတွေဖြစ်တဲ့နှလုံးတို့စီးကျူတို့ကာကွယ်ပေးနိုင်တယ်တချို့လည်းကင်ဆာဖြစ်နေတယ်အဲ့တော့ဘယ်လောက်ထိလောက်အောင်လဲဆိုများများလုပ်ရင်တော့ကောင်းတာပေါ့နော်အဲ့များများလုပ်ဖို့ဆိုရတယ်တချို့ကလည်းကောက်သီးရိုက်ကြတယ်အဲ့တော့ကောက်ရိုက်တော့လည်းကောင်းတာပေါ့နော်သူငွေကြေးတက်နေတယ်တော့ကောက်သီးရိုက်တယ်တချို့ကလည်းစပိန်စီးတယ်ဆိုတော့ကျမ်းမာမှုအတွက်ကတော့အာသာကိုလက်လူရှာမှုတစ်ခုခုလုပ်တာကောင်းပါတယ်ရေကူးတာလည်းကောင်းတယ်တင်းနေရိုက်တာလည်းကောင်းတယ်အဲ့တော့လွယ်လွယ်ကူကူသူတို့အကြံပေးထားတာတော့လမ်းလျှောက်တာလွယ်ကူဆုံးပဲပေါ့နော်တရက်ကိုနာရီဝက်လောက်တော်တော်လေးလမ်းလျှောက်လို့ရှင်ကောင်းပါတယ်ပေါ့နော်တပတ်ကိုတော့တနားရီလောက်ပြင်းပြင်းထန်ထန်လေးလှုပ်ရှားမှုလုပ်ပြီးလို့ရှိရင်ကောင်းတယ်အဲ့တော့ကျန်းမာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့နေ့စဉ်ကိုယ်လေးလှုပ်ရှားမှုလုပ်ပေးဖို့လည်းလိုတယ်ကိုယ်လေးလှုပ်ရှားမှုမလုပ်ဘူးဆိုလို့ရှိရင်သူကဖြည်းဖြည်းနဲ့ထိုင်းမိုင်းလာမယ်ကြွက်သားတွေနည်းလာမှာပေါ့နော်အဲ့တော့ကိုယ်လေးလှုပ်ရှားမှုလုပ်ပေးရင်ဘာတွေကြိုးကျေးသရှိတယ်ပေါ့သူက mentally strong ဖြစ်လာတာသူကိုယ်သူ confident ဖြစ်လာတယ်ယုံကြည်မှုရှိတာလေတော့စိတ်ပိုင်းဆိုင်ရာကျန်းမာမှုတွေသူကနည်းသွားတယ်စိတ်တက်ကြတာတွေနည်းသွားတယ်အမြဲတမ်း active ဖြစ်တော့လို့ရတယ်။နောက်ခန္ဓာကိုယ်တဲ့လိုအပ်တဲ့စွမ်းအင်တွေပိုရလာတယ်ကြွက်သားတွေအယူတွေကပိုပြီးတန်မာလာတယ်။နောက်ခန္ဓာကိုယ်အလေးချိန်ကိုထိန်းနိုင်တယ်။ဝိတ်မတက်ဘူးအဲ့ဒါဖြစ်နေတယ်။နောက်တစ်ခါအိတ်ဆက်ချင်းကိုလည်းအထောက်ပြုတယ်။နည်းနည်းချက်ချက်အိတ်ပြောတာပေါ့နော်။အိတ်မပြောတဲ့တွေဆိုလို့ရှိရင်ကိုယ်လေးလှုပ်ရှားမှုများများလို့အပြင်ထွက်လမ်းလျှောက်အဲ့ဒါတွေကကောင်းတဲ့အမှုအကျင့်တွေပေါ့နော်။
မကောင်းတာတော့အထိုင်များတာမကောင်းဘူးဖုန်းတို့ TV တို့အသုံးများတာမကောင်းဘူးအဲ့တော့သူတို့ကအဲ့ဒါကိုဗာပြောလိုက်ဆိုလို့ရှိရင် reduce sitting time and screen time ပေါ့နော် screen ရှေ့တစ်ခုမှာကျွန်တော်တစ်ချိန်လုံးဖုန်းကြည့်နေတယ်နောက်တစ်ခါ TV ရှေ့မှာတစ်ချိန်လုံးကြည့်နေတယ်အဲ့ဒါမျိုးတွေကို screen time ကိုလျှော့ပါပေါ့နော် sitting time ကိုလည်းလျှော့ပါတချို့လည်းလုံးထဲမှာတစ်ချိန်လုံးထိုင်ရတယ်ထိုင်ရတဲ့ခါကျတော့သူတို့အကြံပေးတာ55မိနစ်လောက်လုပ်ပြီးလို့ရှိရင်ခဏထလမ်းလျှောက်နောက်မှလည်းမတက်ထပြီးလှုပ်လို့ရလို့ရှိရင်လည်းအလုပ်လုပ်ပေါ့နော်ကွန်ပျူတာရိုက်နေရတယ်ဆိုတော့မတက်ထပြီးတော့တချို့အလုပ်လုပ်ရတယ်ဖုန်းနဲ့ဖြေမယ်ဆိုတော့မတက်ထအလုပ်လုပ်ရတယ်ပေါ့တစ်ချိန်လုံးကြီးထိုင်တော့သူတို့အားမပေးပေါ့နော်ဟိုထိုင်လို့ရှိရင်တော့ယောဂတွေများလာတယ်ကိုလိုရင်တက်တယ်နှလုံးယောဂတွေပိုဖြစ်တယ်အဲ့တော့ screen time ကိုကျွန်တော်တို့လျှော့အောင်တရက်တရက်ကျွန်တော်တို့ screen ရှေ့မှာပဲကျွန်တော်တို့အချိန်ဖြုန်းတာအများများဖုန်းကြည့်တယ် TV အမျက်လုံးနေတယ်ကျွန်တော်တို့ထိတာနောက်က concentration အရင်လို့တော့ stress ကြီးလည်းများလာတော့ screen time ကိုတတ်နိုင်တော့လျှော့အောင်တချို့တွေဆိုလို့ရှိရင်ဘယ်လိုလျှော့လဲဆိုလို့ရှိရင်ဖုန်းပိတ်ပလိုက်တယ် TV ပိတ်ပလိုက်တယ်အစာဖတ်တယ်ဖုန်းမကြည့်ဘူး TV မကြည့်ဘူးနားနေတယ်အပြင်ထွက်တယ်ကျွန်တော်တို့ကအပြင်သွားတဲ့ဖုန်းပါသွားတယ်အခုကဖုန်းကကျွန်တော်တို့အတွက်ကခွဲလို့မရတဲ့အနေအထားဖြစ်သွားပြီပေါ့နော်ဖုန်းကိုမသုံးပါနဲ့ဆိုလည်းမသုံးလို့တော့မဖြစ်တော့ဘူးဖုန်းကကျွန်တော်တို့ရဲ့ဘဝမှာမရှိမဖြစ်ပစ္စည်းတစ်ခုကပါသွားပြီအပြင်သွားတယ်ဆိုပတ်စံကအချို့ဆိုမယူတော့ဘူးဖုန်းပဲပါသွားမယ်ဖုန်းထဲမှာဘဏ်အကောင့်တွေလည်းပါတယ်ကျွန်တော်တို့မှတ်ထားတဲ့စာတွေလည်းပါတယ်အရေးကြီးတဲ့ data တွေလည်းပါတယ်အဲ့တော့ဖုန်းက30နာရီတော့သုံးအောင် screen time ကိုတော့ကျွန်တော်တို့က short ပြရမှာပေါ့နော်နောက်တစ်ခါအကျမ်းမာဖို့ဆိုလို့ရှိရင်အိမ်ထဲမှာကြီးပဲအိမ်တွင်းပုံးနေလို့မရဘူးလူကတယောက်တည်းနေလို့မရဘူးအများနဲ့နေတာ society နဲ့နေတာအပေါင်းအသင်းနဲ့နေအပေါင်းအသင်းရှိရမယ်အပြင်ထွက်ပြရမယ်ပြင်ထွက်လမ်းလျှောက်ပြရမယ်ဆိုနေရောင်နဲ့တွေ့မယ်ဒီကောင်းဒီတန်းရမယ်ပတ်ဝန်းကျင်မှာရှိတဲ့အပင်လေးတွေသိက္ခာန်လေးမြင်တော့စိတ်ချမ်းသာတော့ဗောနော်ဟိုနေ့စဉ် outdoor activity တွေလုပ်ပြရမယ်အပြင်ကိုထွက်ပြရမယ်ဒါပေမဲ့ဒီနေ့နိုင်ငံမှာဆိုလို့ရှိရင်တို့ကပတ်စံစုတယ်စုပြီးလို့ရှိရင်တစ်နှစ်ကိုတစ်ခါလောက်ခကြီးထွက်တယ်ခကြီးထွက်လို့ရှိရင်လည်းကျန်းမာရေးကောင်းတယ်ဘူးစုတာတွေရတယ်အဲ့တော့ကျွန်တော်လည်းချိန်ညာအပြင်ထွက်ခကြီးတွေတွေသွားကခကြီးသွားဘွားလည်းနေတော့ခက်တာတော့နော်အပြင်ထွက်ဖို့ကလည်းနေရောင်ကလည်းတအားပူတဲ့ခါကျတော့အပြင်ကိုထွက်ဖို့ကတအားခက်ခဲတော့စောစောအပြင်ထွက်ပေါ့နော်စောစောထက်နေရောင်နဲ့တော့တတ်နိုင်တော့အခုချိန်တော့ပူလွန်အားကြီးတော့နေရောင်ကိုကျွန်တော်တို့ရှောင်ရမှာပေါ့နော်။နောက်ကျွန်တော်တို့နစ်နစ်ချက်ချင်းနဲ့ကောင်းကောင်းမွန်အိပ်ပျော်ဖို့လည်းရည်ကြီးတယ်။အဲ့ဒါကျမ်းမာဖို့အတွက်အဲ့တော့ကောင်းကောင်းမွန်အိပ်နိုင်တော့မှပဲလူရဲ့တနေ့တာလုပ်ငန်းတွေကောင်းလုပ်နိုင်မယ်။မနေ့မိုးလင်းလာရင်ကြီးကြီးလင်းရှိမယ်။ကြွက်သားတွေလည်းအားရှိမယ်။ဘက်ထရီလိုပေါ့။တနေ့လုံးသုံးလိုက်တော့ဘက်ထရီအားမရှိတော့ပြန်ပြီးတော့ချာဂျင်လုပ်တော့မှပြန်ပြီးတော့ဖြစ်မယ်။အိပ်လိုက်တော့မှပဲအုံနောက်ကောခန္ဓာကိုယ်ကြွက်သားတွေရောအနားရပြီးတော့ချာဂျင်ပြန်ပြည့်လာမှာပေါ့နော်။အဲ့တော့တရက်ကိုဆိုလို့ရှိရင်အိတ်ချိန်က9နာရီနဲ့9နာရီလောက်ရှိဖို့ကောင်းတယ်။အိတ်တာကလည်းဒါစီကံတကြအိတ်ဖို့လိုတာပေါ့နော်။အချိန်မှန်အိတ်တင်တယ်၊တညာလုံးဖုံးသုံးတယ်၊မနေ့အစောကြီးကျမှအိတ်တယ်ဆိုအိတ်ချိန်စားကြည့်နေမမှန်တော့ဘူးဆိုလို့ရှိရင်မကောင်းဘူးပေါ့နော်။ဒါမှမဟုတ်တချို့ညာဆိုင်အလုပ်ဆင်းရတဲ့လူတွေမှာယောဂါတွေပိုဖြစ်တာပေါ့နော်။သူတို့ကအလုပ်သဘာဝအရညဘက်လို့ရတယ်၊နေခင်းမှာအိတ်တဲ့ခါကျတော့ပုံမှန်ညဘက်အိတ်တဲ့လောက်ကျမ်းမာရေးသူတို့မကောင်းရှာအောင်။နောက်အရက်ကိုတော့ညာကြီးမတောက်တင်ဒိန်းဒိန်းလေးမတောက်တင်လို့ပြောတယ်။တချို့ကလည်းပြောတယ်အရက်ကဘလောက်ပမာဏဆိုစိတ်ချရလေတတ်မှတ်ထားတာကတော့အမျိုးသမီးတယောက်ဆိုလို့ရှိရင်တော့တရက်ကို3ယူနစ်ပေါ့မျိုးသားဆိုလို့ရှိရင်4ယူနစ်တတ်မှတ်ပါတောက်နိုင်တယ်လို့ပြောတယ်ဒါပေမဲ့နောက်ဆုံးဒီအဖွဲ့အစည်းတွေအကုန်လုံးတတ်မှတ်ထားတာအရက်မှာစိတ်ချရတဲ့ပမာဏဆိုတာမရှိဘူးနော်မတောက်ပဲနေနေတော့အကောင်းဆုံးပဲတောက်မယ်ဆိုရင်တော့သူတို့ကလုံးဝမတောက်ရဘူးလို့တော့သူသွတ်ထင်းချုပ်လို့မရဘူးဘာလို့တကဘာလုံးမှာအရက်ကရောင်အားနဲ့စီးပွားရတအားများနေတော့နော်သူပဲတောက်တာသူတောက်ရင်သူ့တက်ပြဖြစ်တာပေါ့နော်စိတ်လိတ်ဆိုရင်တော့သူတောက်ရင်ဘေးကလူတွေပါဟောဖြစ်တော့သူတို့ကအရက်ကိုတော့moderation လို့ပြောတယ်။ကောင်းတာတွေလည်းရှိတယ်၊ဆိုးတာတွေလည်းရှိတယ်။အရက်ကဘလောက်ပမာဏကစိတ်ချလဲဆိုရင်စိတ်ချတဲ့ပမာဏတော့မရှိဘူး။ short time လေးကောင်းနေပဲပေါ့နော်။အဲ့တော့အရက်ကိုတောက်တတ်တယ်ဆိုလို့ရှိရင်ထိန်းသိမ်းသတိနဲ့ moderation short ပြီးတော့တောက်ပါ။စိတ်လိကိုတော့တို့ကတော့မတောက်ပါနဲ့။တောက်နိုင်ရင်ဖြတ်ပလိုက်ပါတယ်နော်။စိတ်လိကအဆုတ်ကိုအဓိကတခတ်ပေးတယ်။နောက်စိတ်လိငွေ့ရခန္ဓာကိုယ်ထဲဝင်သွားတဲ့ခါ nicotine ပါတော့ nicotine ကသွေးကြောတွေကိုကျင်းစီတယ်ကင်ဆာတွေဖြစ်စေတယ်ဘယ်ဆယ်တွေကျင်းသွားတယ်အဲ့တော့နှလုံးတို့အုံနောက်တို့အရေပြားတို့အစာအိမ်တို့ကြောက်ကတ်တို့အယိုးတို့ခန္ဓာကိုယ်မှာရှိတဲ့အစိတ်ပိုင်းတွေအကုန်ထိတယ်။နောက်အမေတောက်လို့ရှိရင်ကလေးကိုလည်းတွားထိတယ်။နောက်တစ်ခါကျွန်တော်တောက်တယ်ဆိုရင်မတောက်ဘဲနဲ့ဒီခန္ဓာမှာနေတဲ့ဂျန်နစ်လူတွေကိုလည်းအဲ့အငွေ့တွေရောက်သွားတာ။ passive smoking လို့ခေါ်တာပေါ့နော်။အဲ့ဒါတွေကသူများကိုလည်းဒုက္ခရောက်တယ်ဆိုတော့ဆေးလိပ်ကိုတော့သူတို့ကတော့လုံးဝမတောက်ပါနဲ့ဖြတ်ပါလို့ပြောတယ်။နောက်လိုအပ်လို့ရှိရင်ဗီတာမင်တွေတောက်ပြီးပါဘောเนาะကျွန်တော်တို့စာအာဟာရပြည့်အောင်လို့စားရတယ်တခါကျတော့အကြောင်းမျိုးကြောင့်မစားပြည့်ဘူးအထူးသဖြင့်ကိုယ်ဝန်ဆောင်နဲ့အသက်ကြီးတဲ့လူတွေနာတာရှိယောဂတွေလိုအပ်လို့ရှိရင်ဗီတာမင်လေးတွေဖြည့်ဆွဲပြီးတော့တောက်ပေးသင့်တာဘောเนาะနောက်တစ်ခါဘာတွေလုပ်သင့်လဲဆိုလို့ရှိရင်အဆိုင်ဦးလမ်းကြောင်းကျမ်းမာရေကောင်းဖို့တည်းဆိုလို့ရှိရင်လိုအပ်တဲ့ medical checkup လေးတွေကိုလုပ်သင့်တယ် medical checkup ထဲမှာကျွန်တော်တို့အဆိုင်ဦးလမ်းကြောင်းဆရာဝန်တယောက်အနေနဲ့ပြောပါဆိုလို့ရှိရင်
ဥမာကြီးမှမြောင်ကြည့်တာမြန်ကိုအကျိုးရှိပါတယ်။ဘာလို့အကျိုးရှိလဲဆိုဥမာကြီးမှမြောင်ကြည့်ရင်အပြင်ကျွန်တော်ဒီစိုးအိုဘောက်ကနေဝင်နေစိုးအိုဘောက်ဂျင်ကြီးအိမ်ဦးရဲ့စစ်ကမိုက်ကိုလုံးသွားတယ်နောက်တစ်ခါဒက်ဆန်နီကိုလုံးတက်တယ် transfer ကိုလုံးတက်တယ်ဒီဘက်ကဆင်းလာတဲ့အဆန်နီကိုလုံးစီကန် appendix အဲ့ဒီကျွန်တော်အကုန်လုံးကြည့်တယ်။ကြည့်တာတော့ရှိသမျှယောဂရဲ့အကုန်ကြည့်တယ်။ကျွန်တော်တို့အဓိကဘာရှာလဲဆိုရင် politics ရှာတယ်politics တွေ့ရင်ကျွန်တော်ဖြတ်လိုက်တယ်ဖြတ်လိုက်ရင် politics တွေကကင်းစားမပြောင်း politics ဆိုတာလွယ်ကူပြောရင်ကျွန်တော်တို့အရေးပါမှဖြစ်တယ်မှဲ့လို့ဟာမျိုးလေးတွေပေါ့ကြာလိုက်ဆိုကြီးလာဖြတ်ပလိုက်လို့ရှိရင်ကင်းစားအဆင့်ကိုမပြောင်းဘူးအဲ့ဒါကိုဘာခေါ်လဲဆိုရင်အဲ့ politics ကနေကင်းစားပြောင်းတာပေါ့ adenoma carcinoma sequence ဆိုခေါ်တယ်ဆယ်နှစ်ဆိုရင်ပြောင်းနိုင်တယ်အဲ့တော့အစဘို့တွေ့ရင်ကျွန်တော်ဖြတ်ပလိုက်အရင်တုန်းကဥမာကြီးမှမြောင်းစစ်ဆေးတာကိုဒီ American College of Gastroenterology လို့ညီနေတကဘာလုံးမှရှိတယ်ဖွဲ့စည်းတယ်သတ်မှတ်ထားတာအသက်50ဆိုရင်စပြီးတော့စစ်ပါသတ်မှတ်ထားတယ်အခုကတော့အသက်ကြီးတဲ့လူတွေမှာကင်ဆာဖြစ်တဲ့နှုန်းကကျလာတယ်။အသက်ငယ်တဲ့လူတွေမှာကင်ဆာဖြစ်တဲ့နှုန်းကတအားတွေ့လာတယ်။အဲတော့ကြောက်ခမန်းလီလီများလာတယ်။ဒါပါတွေ့လို့ဆိုသူတို့ကစောစောသိအောင်လို့အရင်တော့အသက်50ဆိုရင်စစ်ပါလို့ပြောတယ်။အခုတော့အသက်45နှစ်မှာစပြီးတော့ဥမာကြီးကိုမှန်မြောင်းကြည့်ကြပါလို့ပြောတယ်။အဲတော့ဥမာကြီးမှန်မြောင်းကြည့်ခြင်းအပြင်ဥမာကြီးကင်ဆာကိုကျွန်တော်တို့54ရောက်ရင်တော့ရှော့ချပေးနိုင်။ဒါတော့ American College ရှာနေပြီးတော့ထုတ်ထားပေးတဲ့ဟာလေးပြောနော်။အရင်တော့အသက်50လို့ပြောတယ်အခုကတော့သူတို့ပြောင်းလိုက်ပြီ2021ကစပြီးအသက်45မှာဥမာကြီးမှမြောင်းစပြီးတော့ကြည်စင်တယ်လို့ပြောတယ်နောက်တစ်ခါဗာဒီကြည်စင်တယ်ဆိုအဆိုင်ဦးလန်းချောင်းနဲ့ပတ်သက်တဲ့အရေးကြီးတဲ့လက္ခဏာတွေလည်းကျွန်တော်တို့အဆိုင်လန်းချောင်းယောဂါတွေလည်းကြည်စင်တယ်ဘလိုလူနာမျိုးတွေကဆရာဝန်နဲ့ရည်ရည်ပြတင်တယ်ဆိုလူတိုင်းကတော့အစာမကြေတာတို့ဝင်းချုပ်တာတို့ဝင်းပြက်တာတို့ဖြစ်ပါမှာနော်အဲ့ဒါကတော့ဆရာဝန်နဲ့ပြတယ်မလို့ပုံမှန်ပဲပြီးတော့မှာလူတစ်ယောက်ကသွေးအံနဲ့ဝင်းအမဲသွားတယ်ဆိုရင်တော့အရေးကြီးတယ်တော့တည့်ရနေအနာမဟုတ်ဘူးနေ့စဉ်ရက်စက်အန်လာပြီးကိုလေးညာလည်းသိရသားကြီးကြလာတယ်အစာမျိုးကခက်တယ်အစာစားတိုင်းနာတယ်ဝင်းသွားရင်တွေးပါတယ်နောက်ဘိုက်ထဲမှာအလုံးဆမ်းမိတယ်အဲ့ဒါဆိုရင်တော့ဆရာဝန်နဲ့ပြတင်တယ်နောက်တွေးရနေယောဂရှိတဲ့လူတွေကလည်းအစာရင်ဦးနှောင်းချောင်းဆရာလေးနဲ့ပြတင်တယ်ကျွန်တော်တို့ယောဂဖြစ်ရင်လည်းဖြစ်မယ်မဖြစ်ရင်လည်းဒီပြင်ယောဂဖြစ်မှာပေါ့နော်ကျွန်တော်တို့ယောဂတွေထဲမှာတော့အစာရင်ကင်ဆာတို့ဥမာကြီးကင်ဆာတို့အဲ့ဒါတွေကသိပ်ကူရတဲ့ယောဂပေါ့နော်နောက်တစ်ခုကတော့အစာရင်ပိုးရှိမရှိစစ်တင်တယ်ဆရာဦးနှောင်းချောင်းယောဂသမားတွေကရှိရင်လည်းတီချာရှာပြီးတော့ကုအောင်ပေါ့နော်။နောက်သွေးကြေးစီတွေ၊ကြိုက်ကဲပျောက်စီတွေကကျွန်တော်တို့အစာရင်ဦးလန်းချောင်းယောဂတွေကိုပို့ပြီးတော့ဖြစ်စီတယ်။အဲတော့အကြိုက်ကဲပျောက်စီကတကဘာလုံးမှာရောင်းအားအကောင်ဆုံးစီ၄မျိုးတည်း၅မျိုးတည်းမှာသူကပါတယ်အကြိုက်ကဲပျောက်စီရ။ဟိုဆိုအကြိုက်ကဲပျောက်စီကအရင်အသုံးတည်တယ်။အယူနာ၊ခါနာ၊ခေါင်းကိုက်တယ်လူတိုင်းလူတောက်ကြတယ်။အကြိုက်ကဲပျောက်စီမတောက်ဘူးတဲ့လူမရှိဘူး။ဆိုတော့အရင်ကောင်းတယ်။ကောင်းတဲ့တည်းလည်းတည့်တည့်ကိုရောင်းအားမနေဘူး။အဲ့မဲ့တချို့လူနာအကြိုက်ခဲပျောက်စီးတောက်လို့ရှိရင် NSAID ခေါ်တာပေါ့နော်အကြိုက်ခဲပါရာစီတမောအုပ်စုကတော့မပါဘူး NSAID ဆိုတာဘာတွေပါမလဲဆိုတော့ဒီ Ibuprofen တို့ Diclofenic တို့ Cox 2တို့အဲ့ဒါတွေအများကြီးပါမှာပေါ့နော်အဲ့ဒါတွေကအစာရင်ဦးနှောင်းချောင်းကိုထိတယ်လူတိုင်းထိတာဆိုတော့လူတိုင်းတော့မထိပါဘူးအသက်65နှစ်အထက်အသက်ကြီးကြီးပိုထိတယ်သက်ကြီးတွေပိုထိတယ်ပဲ65မှာပိုထိတယ်85ဆိုပိုထိတယ်85ဆိုကျွန်တော်တို့ပေးတော့မပေးရဘူးနောက်အရင်တော့အစာရင်ယောဂအခန်းရှိတာပေါ့အတူမှာအစာရင်အနာဖြစ်မှုတွေအစာရင်ကသွေးကြောပေါက်မှုတွေအဲ့လိုပိုထိတယ်။နောက်အရင်တုန်းကအကက်ခဲပျောက်စီးတောက်လို့ဗိုက်နာတွေတို့ဝင်းပြက်တွေဆိုတဲ့လူတွေမှာတော့အဲ့လိုလူတွေကလည်းပိုဆိုးတယ်။နောက်အကက်ခဲပျောက်စီးနဲ့ကျွန်တော်တို့ကသွေးကြဲစီးတွေ aspirin တွေ steroid တွေစိတ်ကြသည် SSRI တွေပေါ့နော်။အဲ့ဒါနဲ့တွဲတောက်ရင်အကက်ခဲပျောက်စီးရဲ့ဆိုးကြောပိုဆိုးတယ်။နောက်ယောဂအခန်းရှိတဲ့လူတွေကပိုဆိုးတယ်။ကြောက်ကအားနေတဲ့လူတွေ SLE တို့ဟာမျိုးတွေနာတာရှိယောဂရှိတဲ့လူတွေပေါ့နော်။နောက်အကက်ခဲပျောက်စီးကဘယ်လိုလူမှာပိုဖြစ်တယ်ဆိုအစာရင်ယောဂပိုရှိရင်အဲ့လူတွေအကြက်ခဲပျောက်စီးတောက်လို့ရှိရင်ဆိုးကျိုးပိုဖြစ်တယ်။နောက်အကြက်ခဲပျောက်စီးကိုအပြင်းစားတွေတောက်ရတာပေါ့နော်။ဆေးတွေမှာလည်းမျိုးတွေ။နောက်အများကြီးတောက်ရတယ်။ဒိုးဆိုအများကြီးတောက်ရတယ်ပိုဆိုးတယ်။ဥပမာအကြက်ခဲပျောက်စီးတွေမှာအင်ဒိုမီသစင်တို့အတို့ကအရန်ကိုပြင်းတယ်။ပိုင်ရိုစကင်တို့အဲသူ့တဲ့နည်းနည်းပြော့တာဒိုက်ဂလိုဖင်နစ်အုပ်စုကနည်းနည်းပြော့တယ်။မက်ဖနစ်မစ်အက်ဆစ်ပေါ့နော်။နည်းနည်းပြော့တယ်။သူ့တဲ့ထပ်ပြော့တာကအိုက်ပူပရိုဖင်အုပ်စုကနည်းနည်းထပ်ပြော့တယ်။နောက်တစ်ခါဆယ်လီကောက်စစ်ပြော့တယ်။နောက်တစ်ခါထပ်ပြော့တာကပါရာစီတမောအုပ်စုပေါ့နော်။နောက်တစ်ခါအကကဲပျောက်စီအကြာကြီးတောက်ရတော့တချို့ဆိုလို့ရှိရင်အစ်စ်နာယောဂလေးဗနာယောဂအကြာကြီးတောက်ရတယ်အဲ့လိုလူတွေမှာအကကဲပျောက်စီရဲ့ဒဏ်ကြောင့်မလို့အဆိုင်ရပူပြီးတော့ထိပါတယ်နောက်အဆိုင်ယောဂပူပေါ့နော်အဆိုင်ယောဂပူကရှိတယ်ဆိုလို့ရှိရင်အဆိုင်ယောဂပူနဲ့ဆိုင်နဲ့ဆေးလေးမျိုး14ရက်အပြည့်တောက်အောင်ရင်တော့9ရက်တောက်တယ်အခုကတော့9ရက်နဲ့မပျောက်တော့ဘူးကျွန်တော်14ရက်တောက်ပူကတည်တင်တာအများကြီးရှိတယ်ဒီအဆိုင်ယောဂပူကိုဒီကဘာမှာဘယ်လိုသတ်မှတ်လိုက်လို့ဆိုကင်ဆာဖြစ်နေအဆင့်တစ်ပေါ့နော် class 1 carcinogen လို့သတ်မှတ်လိုက်တယ်အဲ့တော့ကျွန်တော်တို့ကကျန်းမာဖို့အတွက်ဆိုလို့ရှင်အစာကိုပုံမှန်စားရမယ်သူပြင်မနက်စာကိုပုံမှန်စားရမယ်သူကတီချာပြောထားတယ် do not skip your breakfast မနက်စာကိုမစားဘဲမနေပါနဲ့ပေါ့နော်မနက်စာစားတော့ကျွန်တော်တို့လိုအပ်တဲ့တနေ့တာအတွက် energy တွေရမယ်နောက်စားတဲ့အခါမှာလည်းအစာကိုဖြည်းဖြည်းစားပါတယ်ကျွန်တော်တအားလောတော့
ရန်လိုတယ်မြင်မြင်စားတယ်မြူချတယ်ရတာတော့မခံတော့ဘူးထင်တယ်နော်အဲ့ဒါကြီးအစာရင်းနဲ့ရောက်သွားပြီးအစာကြည်ဖို့ခက်ခဲသွားတော့မှာအစာကိုဖြည်းဖြည်းစားပါတဲ့နောက်အစာကိုကြည်ညက်အောင်ဝါစားပါတဲ့တဲ့ငယ်တော့တော့ကိစ္စမရှိဘူးကြီးတာတဲ့ခါကျတော့မဝါနိုင်တော့ဘူးနော်သွားတူတွေတက်တယ်အံကက်တွေတက်တယ်တို့လူကြီးတွေဆိုလို့ရှိရင်အစာကြည်ညက်အောင်လုပ်ရမှာကြည်ညက်အောင်ဝါအဲ့တော့သူတို့ကပြောတာနည်းနည်းပဲစားပါတဲ့အများကြီးစားလို့ရှိရင်ဟောဖြစ်တော့ကျွန်တော်တို့ပါဇက်ကစားလိုက်တဲ့အစာကထွက်เสียဆိုလို့ရှိရင်ဒီနောက်တနေ့ဝင်သွားတဲ့အခါမှာထွက်ဒီတစ်ခုပဲထွက်เสียရှိတယ်။ကျန်နေနည်းနဲ့ထွက်เสียမရှိဘူး။အဲ့တော့ဒီတည့်ရက်စားလိုက်တဲ့အစာကိုခြေဖြတ်ဖို့အတွက်ကတလားလောက်ကျွန်တော်တို့အချိန်ပေးရမယ်။အဲ့တော့ပြီးလို့ရှိရင်အသေးမှသွားစုမယ်၊နှလုံးမှသွားစုမယ်၊ဗိုက်မှသွားစုမယ်။အဲ့တော့အစာကိုနည်းနည်းပဲစားတာအကောင်းဆုံးပဲ။အဲ့ဒါအချိန်မှန်စားတာပိုကောင်းတယ်လို့ပြောတယ်။အဲ့ဒါကောင်းတဲ့အမှုအကျင့်တွေပေါ့နော်။နောက်အစာတောက်ကိုလိုသလောက်ပဲစားပါပေါ့နော်။တချို့ဗိုက်ပြည့်တယ်၊ပြည့်တယ်ထက်စားရတာ။ဘေးကတရားကထက်ထည့်ပါအောင်။အာသူ့မွေးနေမှုလို့အာဒီအရလေးကကောင်းလိုက်တာဒီဘေးကင်းလေးထက်ထည့်ပါအောင်နော်ဆိုလူတစ်လောက်ပဲစားသူများကိုအားနာစရာမလိုဘူးပေါ့နော်ကိုဖြစ်တော့ကိုပဲခံရတာသူကဘေးကထည့်ပြီးတဲ့သူကခံရတာမဟုတ်ဘူးနော်အချိုလေးနည်းနည်းထက်ထည့်ပါအောင်ဆိုကိုကနဲ့ကိုပေါ့နော်အစားကိုမြန်မြန်မစားပါနဲ့လွန်ကျူးစာမစားပါနဲ့တင့်တင့်အောင်သာစားပါသူတို့ကပြောလို့ဆို your body is your diet သင်စားတဲ့အဘောမူတည်ပေါ့သင်ခန္ဓာကိုယ်ရဲ့အချိုစာဖြစ်မှာပေါ့နော်အဲ့တော့သူတို့တွေကတော့အဲ့ buffet လို့ပြောဆိုသူတို့ရှောင်း buffet ဆိုလို့ရှိရင်ထားပါတော့နော်4,000 5,000 တချို့တသိန်း2,000ရှိမှာပေါ့နော်အစားအသောက်ကအမျိုး80လောက်အမျိုး80လောက်စားလို့ရှိရင်တော့ခန္ဓာကိုယ်ထဲမှာတော့အတော့ကိုဖြစ်မယ်နောက်တချို့တွေလည်းအလှူတွေမှာတအားစားတာပဲနော်အလှူရောက်တော့ဓာတ်ပေါက်မစားရတာကြာပြီ3ပွဲလောက်စားလိုက်မယ်လို့နော်ကျက်စီထမင်း2ပွဲလောက်စားလိုက်မယ်လို့ရေကဲမှုလည်းစားလိုက်မယ်ဖာလူတာလည်းတောက်လိုက်မယ်ဆိုအလှူကသွားရတာတော့သွားရမှာပေါ့လူမှုကြီးရဒါပေမဲ့အလှူမှာမတရားစားတာကြီးကတော့တတော်ကိုမကောင်းဘူးပေါ့နော်အစားအသောက်ကတော့ဘာကြောင့်ဘာအကြောင်းကြောင့်ပဲဖြစ်ဖြစ်လကားပဲရရအလှပဲဖြစ်ဖြစ်ဘူဖေးပဲဖြစ်ဖြစ်ကိုပတ်စံပြီးပဲဆက်စားအများကြီးစားလို့ရှင်တော့ဒုက္ခများပါတော့တော့ကိုဒုက္ခကိုရှာတိုင်းတော့တူတယ်နောက်သူတို့အကြံပေးတာတော့ဒီ TV ကြည့်ရင်ကွန်ပျူတာကြည့်ရင်အစားအုံမစားပါနဲ့ဘာလို့ဘလောက်စားမိမှမသိတော့ဘူးပမာဏောက်ကြည့်တယ် TV လာတယ် remote နှိပ်တယ်ဘိုက်ထဲကစားတယ်ဘလောက်ဘလောက်ဝင်သွားမှမသိတော့ဝင်သွားမှမသိတော့အဲ့ဒီဟာတွေကဝိတ်ကိုတအားတက်စီတယ်အဲ့တော့အစားအသောက်ကိုစီကံတကြစားပါ TV ကြည့်တဲ့ချိန်ကွန်ပျူတာကြည့်တဲ့ချိန်မှာမစားပါနဲ့နော်နောက်စားတဲ့အခါကျလို့ရှင်စိတ်ကိုပျော်ရွှင်အောင်ထားပြီးတော့စားပါတော့တချို့ကလည်းစားတာစားနေမျက်နှာကြီးကစူပုတ်ပြီးတော့မစားခြင်းစားခြင်းနဲ့အစားကိုတော့ပျော်ပျော်ရွှင်စားပါတဲ့မိသားစုတွေတကယ်ကြီးနေတဲ့မိတ်ဆွေနဲ့စားဖို့ကောင်းတာပေါ့နော်စားရင်စိတ်ကိုပျော်ရွှင်စေတယ်အစားတော့ကောင်းကောင်းလေးစားလိုက်ရရင်လည်းကိုကြိုက်တာလေးစားလိုက်ရတာပေါ့နော်ဥပမာကျွန်တော်တို့ဆိုဒွင်းစီကြိုက်တယ်ဒွင်းစီတစ်စီးလောက်စားလိုက်ရလို့ရှိရင်စိတ်ကနေရီချိနေသွားတယ်တရသီးလေးကြိုက်တယ်စိတ်တစ်လုံးတော့နည်းနည်းစားချိနေသွားအများကြီးတော့လည်းမစားရဘူးအများကြီးစားရင်ဝတ်တယ်မှလည်းကြောက်ရတယ်ကိုစားရင်ကိုပဲခံရပေါ့နော်စိတ်ဖြည့်စည်းမှုလေးကြာသေးတယ်ကိုကြိုက်တာလေးစားရင်အစားတောက်ဒီတငယ်ချင်းနေနေစားတော့အချင်းချင်းလေးပူခင်မင်းနေရင်းနှီးတယ်အဲ့တော့ကျွန်တော်တို့ကတို့အကြံပေးတာအစားတောက်ကိုစားရင်လည်းအပန်းဖြေပါတယ် relax တော့ပါဘောနော်စားတဲ့ခါကျလို့ရှင်ကိုကြိုက်တာလေးတွေစားစိတ်ကလည်းပျော်တာလေးတွေတွေး relax တော့စားရင်လည်းအစားတောက်စားရင်လည်းအလုံးမလုပ်ပါနဲ့တဲ့အလုံးလုံးဒီခါကျလို့ရှင်အစားတောက်မှာအာယုံပြတ်တာဘောနော်အစားတောက်ကိုပဲသိချာအာယုံဆိုက်ပြီးတော့စားဟင်းကျူများများတောက်ပါတယ် soup တွေတို့များများတောက်ခိုင်းတယ်ဘောနော်အဲ့တော့အဲ့ဒါကကျွန်တော်တို့ ਨੇ တော်တော်လေးကြိုက်တာဘောနော်ကျွန်တော်တို့ဗမာပြည်စားတာတော့အဓိကတော့အသားတပွဲအရွက်တပွဲဟင်းယူပေါ့ဟင်းယူထဲမှာတော့အစုံထည့်တာပဲကျွန်တော်တို့ကရှိသမျှအရွက်ဆိုအကုန်ထည့်တယ်။ဘာအရွက်ဖြစ်ဖြစ်ကျွန်တော်တို့ဟင်းယူလုပ်လိုက်တာပဲ။ဟင်းယူလုပ်တော့အချင်းလဲပါတယ်၊အငံလဲပါတယ်၊အဆက်လဲပါတယ်၊လူတဲ့ဗီတာမင်လဲအကုန်ပါတယ်၊ငရုတ်သီးလဲပါတယ်၊ဂျင်းကျက်သွန်းဆိုတော့ကျွန်တော်တို့ရဲ့ဟင်းယူတပွဲကတော့ချမ်းမိုက်တော်တော်ကြီးဝိတ်လည်းမတက်ဘူး။ဟင်းယူမျိုးများတောက်လိုက်ရင်အစာလဲမစားတော့ဘူး။တချို့လဲထမင်းကိုဟင်းယူတွေစမ်းချပြီးအရည်ကြီးနဲ့မျောချ။ကျွန်တော်တို့မွန်ပြည်နယ်ဘက်ကတကြံထမင်းဆိုလို့ရှိရင်သူကဟင်းနဲ့ကိုသူတို့ရေလေးနဲ့လောင်းငချောက်ကလေးတွေနဲ့တည်သီးတောင်းတဲ့အစားတို့တွေတော်တော်ကောင်းတာပေါ့နော်ကျွန်တော်တို့ကမှအစားတော့ကတော့ဟင်းကျူနဲ့ဟင်းကျူများများတောက်ကောင်းတာကျွန်တော်ရှိတဲ့အရွက်တွေအကုန်ထည့်တာဘူးရွက်လည်းထည့်တယ်ကင်မွန်းကျင်လည်းထည့်တယ်ကစွန်းရွက်လည်းထည့်တယ်ရှိတဲ့အရွက်အကုန်လုံးကကျွန်တော်တို့ဟင်းကျူအိုးလေးရောက်သွားတာပဲနော်ယူရီးယားဆိုရင်လေတော့ဟင်းကျူဆိုတာရောင်းအောင်စားသေးတာပေါ့နော်ကျွန်တော်တို့လည်းဟင်းကျူများများတောက်တဲ့အချင်းအကောင်းပါတယ်နောက်အဓိကတော့သူကအပြင်ရဖူတီသူကတိတ်မစားသေးခြင်းအပြင်ရဖူတီကတိတ်မလက်ဘူးစီတွေလည်းမတန့်ဘူးနော်မတန့်ရှင်းဘူးပေါ့နော် home cook food ဒီစားပါပေါ့နော်ခက်တော့လည်းခက်သားပဲเนาะကျွန်တော်တို့ကအင်းချက်ဖို့အချိန်ပေးရမယ်မိလာအောင်ပါပေါ့နော်အိမ်မှာချက်တာတော့အကောင်းဆုံးပဲဒါပေမဲ့အချိန်နေရတော့ကျွန်တော်တို့လည်းအပြင်ကအစားတောက်လေးစားရတာเนาะအစားတောက်ဆိုတော့အကြံပေးတာအစားတောက်ကိုအယောင်အစုံစားပါတယ်အယောင်အစုံစားပါ means မုံနာဥလိုပါလို့ဆိုအနီရောင်ပေါ့နော်စပစ်စည်းတို့ဆိုလည်းနီညွေအောင်ပန်းစည်းဆိုလည်းအဝါရောင်တည့်စည်းဆိုလည်းအဝါရောင်အပြောစည်းဆိုရင်အယောင်တစ်မျိုးပေါ့နော်အယောင်အစုံစားပါ rainbow color စားပါလို့ဆိုတော့အကြံပေးတယ်เนาะအဲ့တော့အယောင်မတူတဲ့အစားအသောက်တွေမှာသူ့ရဲ့မတူတဲ့အစာဓာတ်တို့အမြင်ဓာတ်တို့အာဟာရတို့ဗီတာမင်တို့အများကြီးဓာတ်စားတွေလည်းပါသွားမှာပေါ့နော်ဆိုဒီယမ်ပိုတက်ဆီယမ်ကယ်လ်ဆီယမ်သက်ဆောင်ဓာတ်တွေအများကြီးပါသွားမှာနောက်တစ်ခါ
စားတော့တဲ့ပတ်သက်လို့အကြံပေးရတာစားတဲ့အချိန်မှာစားပါတယ်ချို့မစားဘဲနဲ့အတင်းကိုစားရတာဆိုဘာမှခန္ဓာကိုယ်တည်းအကျိုးမရှိဘူးဗိုက်ပြည့်လို့ရှင်ရက်လိုက်ပါတယ်စားရင်နေနဲ့ဗိုက်ထက်သိလာတယ်ပကံထဲမှာကုံတာမကုံတာကိုကုံတော့စားရမယ်လို့သတ်မှတ်ထားတာမရှိဘူးသူများနိုင်ငံတော့အစားတော့စားရင်အရန်စီကန်းရှိတယ်စားရဲကောနည်းနည်းပဲထည့်တယ်ဟင်းနေပကံထဲမှာကြံခဲ့မှာထမင်းနေပကံထဲကြံနေမှာအရန်ကိုသူတို့အနာရဘာလို့ဒီထမင်းတပွဲဟင်းတပွဲရဲ့တံပိုးကနဲတာမဟုတ်ဘူးမရှိတဲ့လူအတွက်ဆိုတာဖြစ်တော့အစားတွေကကိုယ်ပကံတွေဆိုနည်းနည်းပဲထည့်တယ်လူမှထက်တယ်ကျွန်တော်တို့ကရောက်ကလေးကကိုမစားမှဆိုလို့ရှိတဲ့မြတ်ဟာဒီကိုယ်ပကံတွေအကုန်ထည့်ပြီးတော့ကုန်လည်းမကုန်ထားခဲ့ဘူးဘူဖေးဆိုလို့ရှိရင်ရှိတဲ့မြတ်ဟာအကုန်လောက်ထည့်နောက်တူကပစံထုပ်ဥသားမှဆိုကိုယ်ပကံတွေကိုပစံ၅កောင်လောက်ထည့်ဟိုဘက်မှာလည်းရေပိုးကလေး၅កောင်လောက်ထည့်ဒီ၅កောင်လုံးလည်းမကုန်ဘူးပြီးတဲ့ခါကျလို့ရှိရင်ဟိုထဲကိုပြစ်ဒီထဲကိုပြစ်တော့အစားတွေကရင်ကြီးတဲ့အလေးချင်တွေဟိုကလောက်အောင်ပါဘောနော်နောက်တစ်ခါကြံခဲ့ရင်အရင်နှစ်မျိုးကိုကောင်းတယ်။နောက်အစားကိုစားလို့ကျင်းနဲ့သွားယူတယ်။ကျွန်တော်စားရတဲ့ဆိုရင်၄-၅စင်းလောက်ဆိုဘိုက်တင်းမှာပြည့်သွားပြီဆိုရင်ရက်လိုက်တော့ရပြီ။ဘိုက်တင်းနဲ့တိစားရမယ်လို့ဘယ်သူမှတတ်မှတ်ထားတာမရှိဘူး။အစားကိုစားလို့ရှိရင်စားဘိုက်ပြင်းရင်ရက်ကိုစားလို့ကျင်းနဲ့သွားလို့ရှိရင်ရက်လိုက်တော့ထပ်မစားနဲ့ဘိုက်တင်းနဲ့တိမစားနဲ့အသားများများစားပါလို့ပြောတယ် high protein diet ရဲ့အဲ့ဒါကတော့အသားကတော့ကျွန်တော်တို့ဈေးကြီးတာပေါ့နော်။အသားကတော့မျိုးစုံစားပေါ့။ကိုရှောင်းတဲ့အသားရှိရင်ရှောင်းမရှောင်းဘူးဆိုလို့ရှိရင်စားခြေသေးချောင်းသားတွေကတော့အဆီနည်းနည်းများတယ်ငါးကိုအတိကစားပါလို့ပြောတယ်ငါးမျိုးစုံပင်တယ်ငါးမျိုးမျိုးနောက်တစ်ခါအသားဓာတ်ကကျဲ့ဥလိုတော့မှာဥမျိုးစုံပါတယ်ကျဲ့ဥဘဲဥငုံနို့တဲ့မှာပါတယ်အစိစံတွေမှာပါတယ်သူတို့တော့ငါးစားတာကိုရမ်းပြီးတော့ဟိုဖြစ်တယ်ငါးထဲမှာပါတဲ့အစီဓာတ်ကကျွန်တော်တို့ခန္ဓာကိုယ်အကျိုးပြုတယ်ကျန်တဲ့သတိစံအစီဓာတ်ကအတိတ်အကျိုးမပြုဘူးအသားဓာတ်လည်းပါတယ်အမြင်ဓာတ်တွေလည်းပါတယ်နောက်တစ်ခါထူးခြားတာငါးထဲမှာအိုမီဂါ3ဆိုတဲ့အစီပါတာပေါ့နော်အစီကကောင်းတာပေါ့နော်ဒီလောက်ကြီးပိုက်တင်းအောင်စားရင်မကောင်းဘူးအသားကိုမြများစားတော့သိပ်ပြီးတော့ကြော်မစားကြဘူးအသားကိုกินတာဖြစ်ဖြစ်ပြုတ်တာဖြစ်စားကျွန်တော်တို့ကစီနဲ့ကြော်လိုက်တာပေါ့နော်ကြော်လိုက်တော့အစီတွေအများကြီးဖြစ်သွားတော့အချိုလျှော့ပါတဲ့နီးမျိုးစုံနဲ့လျှော့တာအကောင်းဆုံးပဲကျွန်တော်တို့စားတဲ့အချိုကအရင်များတယ်မချိုရင်မစားကြဘူးအချိုနီးမျိုးစုံနဲ့လျှော့အောင်မယ်အငံလည်းကျွန်တော်စားတာဒါအများတယ်စားပါတယ်ငံပြားရေးပါတယ်ငပိရေးပါတယ်ငပိပါတယ်အစားတောက်ထဲမှာတရှိခံအောင်စားရည်မျိုးစုံထည့်ထားတယ်တော့ကျွန်တော်တို့စားတဲ့အဟာတွေကအငံအရမ်းများတယ်အစီလျှော့အစီလည်းလျှော့တော့စားတဲ့အစီတွေကကျွန်တော်တို့ချင်ဟင်းထဲမှာအစီတွေကတအားများတယ်ထမင်းကြော်ဆိုတဲ့စီတွေဝေ့နေအဲ့ဒါအကုန်တအားများတယ်အစီလျှော့ရမယ်စီကြော်တွေအကြော်မျိုးစုံလျှော့ရမယ်အငံတက်ကခန္ဓာကိုယ်အတွက်လိုတယ်ဒါပေမဲ့အများရင်တော့မကောင်းဘူးအငံတက်သိပ်များလို့ရှိရင်သူတို့ study လုပ်ထားတာအစာအိမ်ကင်ဆာဖြစ်တဲ့နှုန်းကို47ရာခိုင်နှုန်းပိုများတယ်တော့အဆိုင်ယောဂရှိတယ်အဆိုင်ပိုးရှိတယ်လူတွေကအငံကိုရှော့စားအငံကတော့အကြောင်းမျိုးမျိုးကြောင့်ရှော့စားတာအကောင်းဆုံးပေါ့နော်အဲ့တော့ evidence ကပါရှိတယ်ဆိုလို့ရှိရင်သိပ္ပံနိကြလောက်ထားတာတော့အငံအစားများတဲ့လူတွေမှာအဆိုင်ကင်ဆာဖြစ်တာ47ရာခိုင်နှုန်းပိုများတယ်လို့ပြောတော့တော့ကျန်းမာရေးနေညွှန်စီလဲကျွန်တော်တို့လူတွေတချို့ကလည်းအရင်ကြောက်ပြီးစီကလုံးကမစားတော့ဘူးတော့ခန္ဓာကိုယ်တက်စီရလဲလို့တယ် unsaturated fat ပေါ့နော်မပြည့်ဝတဲ့စီတွေစားပေးဖို့လို့တယ်အဲ့မှာမြေပဲစီတို့သန်တွင်စီတို့ဒီအစိအစံရတဲ့စီထုတ်ပတ်စီတို့ငါးမျိုးမျိုးကရတဲ့စီပင်လယ်စားအစီသတိဆန်ရတဲ့အစီအစီတော့မစားနဲ့ပေါ့နော်စောင်းစီတို့သတိဆန်ရတဲ့အစီအစီတော့ကျွန်တော်တို့ရှောင်သင့်တယ်နောက်တစ်ခုအစာရင်ဦးလည်းကြောင့်ကောင်းမှုနဲ့ကျန်တဲ့ကျန်းမာရေးကောင်းမှုအရေးကြီးဆုံးချက်ကတော့ပိုးသက်စီတွေမလိုဘဲမတောက်ပါနဲ့အရန်ကိုအတောက်များတယ်အတုံးလည်းများတယ်ကျွန်တော်တို့အစာရင်ဦးလည်းကြောင့်မှအသိပြီးတော့ပိုးသက်စီသုံးစရာမရှိဘူးအဲ့တော့လူနာဝင်းရှော့လို့ဆိုဘာမီးဘာတောက်ထားလဲမိလိုက်ရင်မက်ထရိုတောက်ထားတယ်လို့နော်ပီတင်တောက်ထားတယ်လို့စီပရိုပရော့ဆက်စင်တောက်ထားတယ်လို့နော်စီကန်းတွေလည်းပြီးလိုက်တယ်ဝင်းရှော့ပုသက်စီမလိုပါဘူးတတ်နိုင်လို့ရှိရင်ပုသက်စီကိုမလိုဘဲနဲ့လုံးဝမတောက်ပါနဲ့အရန်ကိုအနေများတယ်ပုသက်စီဆိုတာအစိတ်ပါပဲနောက်တစ်ခုကဗဇက်တန်ရှင်ရေးပြောပြီးလို့ရှိရင်စအိုလန်းချောင်းတန်ရှင်ကိုလည်းကျွန်တော်တို့မေ့နေကြတယ်ဝင်သွားပြီးရင်စအိုတန်တန်ရှင်ထားရမယ်တ िश ူးအကောင်းသားနဲ့တုတ်ရမယ်ရည်တန်တန်နဲ့ဆေးရမယ်အဲ့တော့မှပဲစအိုတောက်ရိုက်မှာဖြစ်တဲ့လေကောင်းတို့ဘယင်ဂျီနာတို့နောက်မကောင်းတဲ့အနတ်တွေဖြစ်သွားမယ်နောက်ဝင်းမချုပ်အောင်ကြီးဆက်ရမယ်ဝင်းချုပ်လို့ရှိရင်လည်းအစားတောက်နေတယ်အဲ့တော့ဝင်းမချုပ်အောင်ဘာလုပ်အောင်ဆိုအသီးရွက်တွေကျွန်တော်တို့အများကြီးစားဖို့လိုတာပေါ့နော်အမြင်များများစားဖို့လိုတယ်အသီးရွက်စားဖို့လိုတယ်ပဲစားဖို့လိုတယ်ရည်များများတောက်ဖို့လိုတယ်ရည်ကိုတင်းတင်းကိုနှစ်ပလင်းရသုံးပလင်းတောက်လမ်းများများရှောက်အဲ့ဆိုဝင်းချုပ်တောက်ကိုကျွန်တော်တို့ရှောင်းနိုင်ပါဘောနော်ဟင်းသီးရွက်အသီးနှံတွေများစားဘာတွေပါလဲဆိုအမြင်တတ်ပါတယ်အမြင်တတ်မှာမှ soluble insoluble fiber တွေမျိုးစုံပါတယ်ဝင်းမချုပ်စေဘူးဝင်းရဲ့ပမာဏကိုအများစေတယ်ဗိုက်တာမင်တွေအများကြီးပါတယ်တတ္ထုဓာတ်တွေအများကြီးပါတယ်ဥမာကြီးကင်ဆာနဲ့အစာရင်ကင်ဆာကောက်ကွယ်ပေးတယ်သူများနိုင်ငံမှာဟင်းသီးရွက်ဒါအားဈေးကြီးတယ်ကျွန်တော်နိုင်ငံမှာတော့ဈေးပေါ်တယ်ဒါပေမဲ့အခုတော့တိတ်တော့မပေါ်တော့ဘူးနော်ဟင်းသီးရွက်ဈေးကြီးတဲ့ထဲမှာပါလာပြီနော်ဘာပဲပြောကျန်တာတော့တော်သေးတာပေါ့နော်အဲ့တော့အစားတောက်ကကောင်းတဲ့အစားအသောက်ကိုစားလို့ရှိရင်ကျွန်တော်တို့ခန္ဓာကိုယ်တဲ့ကောင်းတဲ့ကျန်းမာရေးရကောင်းတဲ့ကျန်းမာရေးရရင်ကျွန်တော်တို့ရဲ့ကောင်းတဲ့ဘဝနေထိုင်မှုကိုရအဲ့တော့အစားအသောက်ကကောင်းတဲ့အစားအသောက်ကိုစားပါအဲ့ဒါဆိုရင်ကျွန်တော်တို့ခန္ဓာကိုယ်တဲ့ကျန်းမာတဲ့ခန္ဓာကိုယ်ရမယ်ကျန်းမာတဲ့ခန္ဓာကိုယ်ရလို့ရှိရင်ကျွန်တော်တို့ကျန်းမာပျော်ရှင်တဲ့ဘဝကိုကျွန်တော်တို့ပိုင်ဆိုင်နိုင်မှာပေါ့နော်အဲ့တော့အနည်းချုပ်ရင်းလေးပြောရမယ်ဆိုလို့ရှိရင်အစာရင်ကနေကျောင်းကျန်းမာဖို့အတွက်အောက်ကအချက်တွေကိုတိုင်းနာဖို့လိုတာပေါ့နော်တကယ်တကယ်ကျန်းမာမှုဆိုတာကတော့ယောဂမရှိဘူးနာဘူးပဲကျန်းမာတယ်လို့မခေါ်ဘူး
သူကနေမကောင်းနဲ့မဖြစ်ရုံနဲ့ယောဂမရှိလို့လူကနေလဲကောင်းအောင်ကိုခန္ဓာလဲကျန်းမာအောင်စိတ်ကလဲကျန်းမာအောင်အဲ့တော့မှသူ့မှာပျော်ရွှင်တဲ့စိတ်လည်းရှိရမယ်အဲ့ဒါအောင်မှကျန်းမာတယ်လို့ခေါ်တာပေါ့နော်အဲ့တော့အစာရုံနှမ်းချောင်းကျန်းမာဖို့အနှစ်ချုပ်ကတော့ဒီခန္ဓာကိုယ်လေးကြီးကိုကျွန်တော်တို့ထိန်းရမယ်အာဟာရဖြစ်တဲ့အစာအသောက်တွေစားရမယ် ready made တွေအေးခဲတဲ့အစာအသောက်တွေ processed food တွေအဲ့ဒါတွေချော့မစားဘဲနေနိုင်ဖို့ကောင်းတယ်အချိုလျှော့ရမယ်အစီလျှော့ရမယ်အငံစားတာကျွန်တော်တအားများတယ်အဲ့ဒါလျှော့အောင်ရေများများတောက်အောင်ရေစားအချာအချိုရေတောက်တာမကောင်းဘူးတနေ့ကို2လီတာ3လီတာရေများများတောက်ကိုယ်လည်းလှုပ်ရှားမှုတက်နေတော့လှုပ်လမ်းလျှောက်လေလမ်းလျှောက်တချို့အဖိုးအဖွားတွေဆိုအေးရတယ်လေနဲ့ကျွန်တော်တို့စီကန်းသွားတဲ့ခါကျလမ်းမလျှောက်နိုင်ဆိုလက်ကိုမြောက်တာပြူတာလှုပ်လို့ရတယ်ခြေထောက်ကိုကိုွေးတာဆန့်တာလှုပ်လို့ရတယ်အသက်ကိုပြင်းပြင်းရှူလိုက်ထုတ်လိုက်ခေါင်းကိုကိုွေးလိုက်ဆန့်လိုက်ပေါ့နီးမျိုးစုံနေပေါ့တချို့တန်ဃာတော်တွေလည်းလေ့ကျင့်ခန်းလုပ်ချင်တယ်ဘယ်လိုမှမသိဘူးဆိုတော့တန်ဃာကြတော့လည်းသူမှဝီနီးတွေအများကြီးရှိတော့လှုပ်နိုင်တဲ့နီးတွေအများကြီးရှိတယ်ပေါ့နော်ခန္ဓာကိုယ်ကလှုပ်ရှားမှုလုပ်နေကောင်းတာပေါ့နော်နောက်တစ်ခါ screen time တွေ short အောင် TV ရှေ့မှာကျွန်တော်တို့အကြာကြီးထိုင်တာတွေဖုန်းအကြာကြီးသုံးတာတွေလည်း short ရုပ်လုပ်ငန်းလုပ်တယ်ဆိုလို့ရှိရင်လည်းခုနထိုင်နေတန်းလန်းနဲ့လက်ကိုဆုပ်လိုက်လို့ရတယ်၊ကွေးလိုက်လို့ရတယ်၊ဘောပင်ကိုလှူထားတယ်၊လက်ချောင်းတွေဟိုကလှုပ်လို့ရတယ်၊ခြေချောင်းတွေကွေးလိုက်ဆန်းလိုက်ရတယ်၊ဒူးကောင်းကွေးလိုက်ဆန်းလိုက်လှုပ်လို့ရတယ်၊ကိုတယောက်တည်းလှုပ်နေဘာလို့မှလည်းဆိုရင်ခါကိုမှတ်လိုက်ကွေးလိုက်လို့ရတယ်၊ခေါင်းကိုလည်းလှုပ်လို့ရတယ်၊ကြွက်သားတွေတန်အောင်နီးမျိုးစုံလှုပ်လို့ရတယ်နော်။နီးမျိုးစုံနဲ့ကိုယ်ခန္ဓာကိုကျန်းမာအောင်လှုပ်ရှားပေးရတာပေါ့နော်။နောက်တစ်ချိန်လုံးရုံးထဲမှာအိမ်ထဲမှာကြီးပဲအောင်းမနေနဲ့တက်ခန်းထဲမှာကုန်းတို့ထဲမှာအောင်းမနေနဲ့အပြင်ထဲထွက်ပေးပါဦးနော်။ဒါမှမဟုတ်ချိုးဈေးဝယ်ထွက်ကြတယ်၊နေခင်အိမ်ရှင်မတွေဈေးသွားကြတယ်၊တချို့လည်း shopping သွားကြတယ်အမြင်ထွက်ပြီးကိုယ်အိမ်ထဲမှာလမ်းလျှောက်နိုင်ရင်လည်းလျှောက်ပြီးအပြင်မှာလျှောက်နိုင်ရင်လျှောက်ပြီးချို့လည်းခီးသွားကြတယ်ခီးသွားတာလည်းကောင်းတယ်ဗောနော်ပြည်တွင်းလည်းကောင်းတယ်ပြည်ပလည်းကောင်းတယ်နောက်တစ်ခါညနေချက်ချက်လုံလောက်အိပ်စက်နိုင်ကောင်းတယ်အခုတော့ကျွန်တော်တို့အေးရမဝအောင်ညမီးရမလာဘူးပြီးမလာဘူးပူရလဲပူတော့နှစ်ဆက်အောင်နှစ်ချက်အိပ်ပျော်ဖို့ဆိုတော့တော်တော်ကြီးတော့ကျွန်တော်တို့မှာခက်ခဲတာဗောနော်နောက်အရက်ကိုတော့ moderation ပဲတောက်ပါလို့ပြောတယ်ဆီလစ်ကိုတော့လုံးဝမတောက်ပါနဲ့တောက်တယ်ဆိုရင်ဖြတ်ပါလို့ပြောတယ်လိုအပ်တဲ့အခါကျချင်းဗီတာမင်တို့ဘာလို့စားပါဗောနော်နော်လိုအပ်တဲ့ကျန်းမာရေးစစ်ဆေးမှုတွေလုပ်ပါပေါ့အဲ့ထဲမှာအမေရိကန်ချက်ကတ်ထဲမှာကျွန်တော်တို့အစာရုံနှမ်းချောင်းနဲ့အရေးကြီးဆုံးကတော့အသက်45နှစ်မှာဥမာကြီးမှမြောင်းကြည့်တာကောင်းပါလေကင်ဆာကိုအများကြီးကာကွယ်နိုင်ပါတယ်ပေါ့နော်အဲ့တော့ဒီနေ့မေလ29ရက်နေ့မှာကြာရောက်တဲ့ကမ္ဘာအစာရုံနှမ်းချောင်းနေ့ကိုကြိုဆိုဂုဏ်ပြုတဲ့အနေနဲ့သူတို့သတ်မှတ်ထားတဲ့ Your Digestive Health Made It a Priority ပေါ့နော်ကျွန်တော်တို့ပမာမှုပြုထားတာတော့အစာရုံနှမ်းချောင်းကျန်းမာရေးထားဝင်ဦးစားပေးဆိုတဲ့ကျမကြီးဘူဇူရာမြဝင်းကြီးကိုအချင်းကြီးနားထောင်ပေးကြတဲ့ပြည်သက်တွေကိုအထူးအများကြီးကျေးဇူးအထူးအများကြီးတင်ပါတယ်ပြည်သက်တွေမရှိရင်ကျွန်တော်တို့မှဘာမှပြောစရာမရှိဘူးနားထောင်တဲ့ပြည်သက်တွေရှိမှာအဲ့တော့ပြည်သက်တွေကဟိုကပြောပြပါဒီကပြောပြပါတောင်းဆိုတော့လေကျွန်တော်တို့လေကြိုးစားပြီးပြောပါတယ်အဲ့တော့ဒီလိုပြောပြအောင်လို့စီစဉ်ပေးတဲ့စီဖန်းကကုမ္ပဏီကကျေးဇူးအများကြီးတင်ပါတယ်အစအစအကူအညီပေးကြတဲ့ဒီ PowerPoint တွေရအောင် slide တွေရအောင်ခေါင်းစဉ်တွေဖြစ်အောင်ပွဲရှိလို့ရှိရင်အတိပေးတဲ့အဖွဲ့တွေပေါ့နော်ဆိုတော့တို့တွေကလည်းကျွန်တော်ထင်တာပညာဒါနလိုပဲပြောရမှာပေါ့နော်ဟိုကုမ္ပဏီအလုပ်ကတော့တခုပေါ့လေဒါကုမ္ပဏီအလုပ်ကတော့ဒါရီလုပ်တယ်အဲ့ဒါလုပ်တယ်ပြင်တို့ကလူတွေလည်းဆိုပညာပေးတာလည်းတို့လည်းစိတ်ဝင်စားတယ်စိတ်ဝင်စားလို့လည်းဒီဟာတွေကိုတို့လည်းလုပ်နေကြတာပေါ့နော်အဲ့တော့အဲ့ရနေအဲ့ channel ကနေတစ်ဆင့်ပြန့်သွားတယ်နောက်ရိုက်ကူးပေးတဲ့အဖွဲ့တွေပေါ့အချိန်ကုန်ခံပြီးတော့ကျွန်တော်တို့ရိုက်ကူးတဲ့အဖွဲ့တွေသူသဖြင့်တော့ဒီကျွန်တော်တို့ပြောတဲ့ health talk တွေကိုအစဉ် design နဲ့နားထောင်ပေးတဲ့ကျွန်တော်တို့ရဲ့ပြည်သက်တွေအရင်ကျေးဇူးတင်ပါတယ်သူတို့တွေအားပေးလို့ဆိုတာကျွန်တော်လည်းဆက်ပြောပြတာကျွန်တော်တို့ပြောတဲ့ဟာတယောက်မှမကြည့်ဘူးဆိုတယ်နောက်တစ်ခါကျကျွန်တော်လည်းပြောရလဲရှိမှာမဟုတ်တော့ပြောလဲမပြောဖြစ်တော့အဲ့တော့သူတို့တွေကနားထောင်နေအောက်ကနေကျေးဇူးတင်နေကြောင်းချို့ဆိုလို့ရှိရင်အဲဆရာကျမ်းမာပါစေဆရာနဲ့ဆရာမိသားစုအဲပြောရှင်ပါစေနော်ဇီဖန်တီးကျေးဇူးတင်ပါတယ်သူတို့ရဲ့ကျေးဇူးတင်တဲ့အတွက်လည်းကျွန်တော်တို့လည်းပြောရတာပို့ပြီးတော့အားရှိပါတယ်အဲ့တော့နားထောင်ပေးတဲ့လူတွေစီစဉ်ပေးတဲ့လူတွေအားလုံးစိတ်ကျမ်းမာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြေပါစီလို့ဆူတောင်းရင်းနဲ့ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ Cfarm Caring for Wellbeing